နိုင်ငံရေးပါတီများနဲ့ကိုယ်စားလှယ်လောင်းများအတွက်ကျင့်ဝတ်ဆိုတာနိုင်ငံရေးပါတီတွေကိုယ်တိုင်ပြုစုရေးသားထားတဲ့ကျင့်ဝတ်တစ်စုံဖြစ်ပါတယ်ဒါဟာဥပဒေမဟုတ်ပါဘူးနိုင်ငံရေးပါတီတွေကိုယ်စားလှယ်လောင်းနေတဲ့သူတို့ကိုထောက်ခံအားပေးသူတွေအတွက်ကျင့်ဝတ်ဆိုင်ရာဂရုကဝတ်ပြုချက်တာဖြစ်ပါတယ်ချင်းချောက်အကြံကြင်မဟုတ်မမှန်ပြောဆိုခြင်းမရှိဘဲတခြားနိုင်ငံရေးပါတီတွေရဲ့နည
ပြည်သူတွေကိုအလွဲသုံးစားမပြုဖို့ဂတိပြုပါတယ်။နိုင်ငံရေးပါတီတွေရဲ့မဲဆွယ်စည်းရုံးမှုတွေဟာအကြမ်းဖက်မှုဖြစ်အောင်လှုံ့ဆော်ခြင်း၊မတူညီတဲ့အဖွဲ့အစည်းတွေကြားအမုန်းတရားများတင်းမာမှုများဖြစ်ပေါ်လာခြင်းလို့မရှိစေရန်စောင့်ထိန်ရပါမယ်။နိုင်ငံရေးပါတီတွေဟာရွေးကောက်ပွဲရှိမှန်းချက်အတွက်ယာရုတာဝန်ကိုအလွဲသုံးစားပြုခြင်းဒါမှမဟုတ်အများပြည်သူပိုင်အရင်အမြင့်တွေကိုအသုံးပြုခြင်းလာ
ဒီကိုအရေးယူဆောင်ရွက်ဖို့ဆုံးဖြတ်နိုင်ပါတယ်။ရွေးကောက်ပွဲစောင့်ကြည့်လေ့လာသူတွေကလည်းနိုင်ငံရေးပါတီတွေကိုအကူအညီပေးနိုင်ပါတယ်။2005ရွေးကောက်ပွဲတရားမျှတဖို့ကျင့်ဝတ်တွေကိုလိုက်နာဆို။